Khodaka Nike Dhammavara Palido Thiri Gatha Abadam Palido Nyane Gajido Uttara Thiri Todam Daya Omo Ana Pana Shumi Daya Tiluva Maya Avela Anabana Tandi Yanda Paribhona Duba Veda Anubhava Parisita Yada Bhavena Tetitam Toima Lokamama Teti Avamodowa Sandima Nadi Avamodo Sinim Yude Dure Migo Lukore Anyim Yudema Kenlo Kari Yido Ima Loka E Loka Yigo Baba Tiji Yada Gauzwa Tone Toba Naibi Kagato Egon Tata Bola Nayu Tokadu Yada Bogena Beti Damyazavya Hobyo Yaato Anabana Tadi Kamatango Bari Bonam Yi Zunwa Tuba Wita Wamya Jame Soyem Bari Sita Jiva Myazwa Lila Mupya Mezoye Iman Loka E Loka Yigo Bhavati I Nyam Jinya Ayam Vipye Kauzwa Tom Jam Nanga Bhavi Doi Goye Evoza Meikya Domulai Bhavi Dandi Without the Metagrama, Anapana, Chimongangli Quanta. Hayam Yobyare Anapana. If Hayam Yobyare Anapana, Pizons or Waja, Lila Jam, Soyen. Tegongema Della Sanda La Mendi, Jedaya Pong Chayami, the Loga Ego, a Linda Pega Anabana Pizons or Water Pogoale, Di Loka Ego. Nyampinya a linda to pay night mare. Oh, well, can it Ludamia Anabana linda pay Tinshana Bogoji de of joy and Nagan Sayataji. And Nagan Sayataji, Ayati down Lubom or what Ego, Ema Anabana Puana. Anabana Bodo, Dagama Vidu, Kanakana, Jija, Kajaro, Payaja, Swabi, Anabana Poa. Payaja, Dobo, and Hominia, Eda, Kanakana, Honia, Piero, Eda. O Zaya, O Yita Kudema, Dobi, Poa. Nagan Saya Diji Kamadan Boran Laya, Talaga, Konamai Love, Maulai, Yaw, Yawaji, Yaw. When you do net and Erimat Yako. Eri Yawaji, Yawa, and Nagan Saya Diji Tazar. Take on the south. Kunanga Jadari Lalavi Erima, Atoja. Nanga Jadaria, Erinia, a Miedu Yawja. The rule is Sigun Daja. Egamadam Boga and the Miro Anapanavi. Bago Guadale Anapanavi Boga. Anabana born like that, deep Anabana Jensen, Trump of Water Kajara, Kavajo, Go Inga, do yet the beat. Assess Atogare, Go Inga Sayia, Gavago Sepsian. Kavama Yigda Bong Tom Yala Shide. Kidan. These Yogi Deane, Anabana Gentleman, Edio, Tom Pau Tomaso, Loka, Yigo, Leon, Mabina Gula. Ba Alenya Remy, Daya Alenya. Ba Alenya. Sanda La Hondi, Gongo, Alenya, with the Lowe.
အာနာပါနပွားများလို့ထုံးပေါက်သွားတဲ့ပုဂ္ဂိုလ်တွေကလည်းလောကကြီးကိုအလင်းရောက်ပေးနိုင်တယ်ဒါကိုဒီပါဠိလေးကပြောတဲ့တဲကောင်းဟုတ်ကဲ့လားယထာဗုဒ္ဓေနတိတိတမြတ်စွာဘုရားရှင်ဟောပြညွန်ပြတဲ့အတိုင်းအာနာပါနသတိအာနာပါနသတိကမ္မထံကိုပရိပုံဏပြည့်စုံစွာသုဘဝိတကောင်းစွာပွားများကြမယ်လို့ဆိုရင်ဣမလောကဤလောကကြီးကိုပပတိဒီဉာဏ်ပညာအလင်းရောက်ဖြင့်ကောင်းစွာမသွေထွန်းပြောင်းနိုင်ခဲ့ပါပေသတည်းအာနာပါနကျင့်စဉ်ကကမ္ဘာလောကကြီးကိုအလင်းရောက်မပေးနိုင်ဘူးလားဒါမြန်မာနိုင်ငံအနေနဲ့အနာဂတ်ဆရာတကြီးဆိုတယ်လူသားတွေကလူတယောက်ကနေပြီးတရားရှင်ဖြစ်မိမိကိုယ်တိုင်တရားရရုံနဲ့မဟုတ်ဘူးဝိနည်းကိုပြန်လဲဟောပြနိုင်တဲ့အဆင့်ရောက်တာကြည်စမ်းဘလောက်စွမ်းစွမ်းတမစွမ်းဆောင်နိုင်လေသိစရယောဂီကြီးတွေအဲ့ဒါမျိုးဖြစ်ဖို့မလိုဘူးလားအာနာပါနဓမ္မအလင်းရောက်ဟုတ်ကဲ့လားဒီတော့ဒီအာနာပါနကျင့်စဉ်များဟာခဏမြန်မာနိုင်ငံမှာလည်းပဲဒါရှေ့စရောကြီးတွေကဒီအာနာပါနကိုခြိခံမိတာကျင့်ကြတယ်အာနာပါနဆိုတာတရားရှာတရားမှမလုပ်ပဲနှာသီးဝအလိုလိုရှိပြီးသားညတို့နှာသီးဝမှာဥဝဲဆိုတဲ့ကောဘာတွေပါလာအားလေဝင်လေထွက်လေခေါ်တဲ့အာနာပါနပါလာဟုတ်ကဲ့လားလီမရှိဝဲတဲ့ဘုရက်တီလို့ရမှာလေဒီတော့ဒီလေးဟာရှိပြီးသားအဲ့ဒီလေးကိုပဲတတိနဲ့ဉာဏ်နဲ့ရှင်တွဲပြီးပေါင်းလိုက်တဲ့အခါကျတော့ကမ္မထံဆိုတာဖြစ်မလို့ဘူးလားဖြစ်ပါပါအဲ့ဒီကမ္မထံကလူသားတွေအတွက်အကျိုးပြုတဲ့ကမ္မထံဖြစ်တယ်ဘာကြောင့်လဲမေးတော့ချမ်းသာမှုကိုပေးတာဒီအာနာပါနအာနာပါနရှုတဲ့ပုဂ္ဂိုလ်ကြီးအာနာပါနတတိဘာဝိတ္တမဝိတ္တကိုပြည့်စေတော်ရဘိကဝေจิตจิตမိတို့ဝိတ္တကိုပြည့်စေတော်ရကာမဝိတ္တဗျာပါဒဝိတ္တဝိဟိန္ဒဝိတ္တညာတိဝိတ္တဓနဝိတ္တကာမဂုဏ်ကျမ်းနေတဲ့အကျင့်ဒေါသနဲ့မကြည်နဲ့လို့တနှုံနှုံဖြစ်နေတဲ့အကျင့်များညှင်းဆဲလိုတဲ့စိတ်နဲ့ဖြစ်နေတဲ့အကျင့်များသာသမိဇနီးပေါ်ဖြစ်နေတဲ့တွေးတောကြံစည်မှုများစီးပွားတွေပေါ်မှာဖြစ်နေတဲ့တွေးတောကြံစည်မှုတွေကလူနဲ့မဆက်အောင်ဒီအကျင့်တွေကသိများဟုတ်ကဲ့လားမှန်ပါပါဗျာလူကတော့တုံးလုံးကြီးလဲနေတာအကျင့်ကလျှော့ရလားလျှော့အကျင့်ကအပြည့်ဖြစ်နေအဲ့တော့သုံးရတဲ့ဒီအကျင့်အစီအတွေးတွေကိုတိကနေနေအောင်ဖြတ်ချခြင်းလဲဆိုရင်ဘာနဲ့ဖြတ်အာနာပါနနဲ့ဖြတ်ရဘာနဲ့ဖြတ်ဝိတ္တကိုပြည့်စေရယမိမိယတနာမှာဖြစ်နေတဲ့ဝိတ္တမျိုးစုံကိုပယ်ဖြတ်ဖို့ရန်လုံးငါအာနာပါနသတိအာနာပါနသတိလို့ခေါ်တဲ့ဝင်လေကြွလေကိုရှုမှတ်တဲ့ကမ္မထံကိုဘာဝိတ္တဘာပွားအနှလုံးသွင်းအပ်ပါပြီတို့ဤကို၍အုံရောက်စေသည်ကောင်းစွာမသွေတိုက်တွန်းတော်မူလိုက်ပါပေသတည်းကဲလိုက်ဆိုကြအာနာပါနဝါမြာကမௌချဝိတ္တပြေလိမ့်မည်ဆိုကြအာနာပါန
ဆိုတာနာသီဝဝင်လေထွက်လေပဲနာသီဝချီတိုင်လုပ်ပြီးကြလားစိတ်ကိုဒါငြိမ်အောင်ဖန်အိမ်ပြန်ပြေးနေတဲ့စိတ်ကိုဟေ့မပြေးနဲ့ဒီဓမ္မယုံနဲ့မှပဲနေဘယ်သူနဲ့ဖန်တတိနဲ့ဖန်တာဘယ်သူကဖန်တတိနဲ့ဖန်တာစိတ်ကိုဖန်နေတာနော်သိုးနေတာကတခြားလားစိတ်ကရုပ်ကတော့ဖန်တာပြီးပြီရုပ်ကတော့ပြန်လို့မရဘူးပြန်ဥဏ္ဏသီရိယတောင်မွေးနဲ့ရိုက်ဟုတ်ကဲ့လားစိတ်ကိုတော့ထိန်းလို့ရရလားမရပါဘူးဗျာဘုန်းကြီးရောထိန်းလို့ရရလားမရပါဘူးဗျာကဲဘယ်သူမှဒီစိတ်ထိန်းမရစိတ်ကိုထိန်းရမှာဝင်လေထွက်လေကိုမှတ်နေတဲ့တတိပဲစိတ်ကိုထိန်းမှတခြားလားတတိတရားလားတတိတရားပါဗျာလူဆိုးကိုထိန်းတာလုံထိန်းနေရဲတွေကလူဆိုးတွေထိန်းတယ်လို့ပဲခင်ဗျားတို့စိတ်တွေဆိုးနေတာကိုလည်းတတိကထိန်းရဘာထိန်းတတိနဲ့ထိန်းမှဒီစိတ်ကငြိမ်တယ်တဲ့ဒါကြောင့်မလို့ပုထုဇဏောဥမ္မာတကောတဲ့အယူကြီးလို့ပြောအယူကပြန်ပြောတယ်အမေဘုရားဟောတာအကုန်လုံးပုထုဇဉ်မှာများအယူတွေယူပါမယ်ဘုရားယူတာကလူမြင်ကွင်းမှာယူတယ်ပေါ့ဟုတ်ကဲ့လားကဲပုထုဇဉ်တွေကြတော့လူမြင်ကိုယ်ရလည်းမယူလားထိုင်းနေလည်းစိတ်ကယူမနေဘူးလားအယူတစ်ပိုင်းဖြစ်နေတာကိုယ်စိတ်ကိုမြန်ထင်ထင်ရှားရှားပုံရိပ်မြန်ပေါ်ကြည့်တကယ်အယူပဲဒါကြောင့်မလို့အဲ့ဒါကိုထိမ့်ဖို့ကအရေးမကြီးဘူးလားကြီးပါပါဗျာဘာနဲ့ထိမ့်တတိနဲ့ထိမ့်ရမှာဒါကြောင့်မြတ်စွာဘုရားရှင်ကတတိပဋ္ဌာန်တတိကိုပြန်ထမ်းလိုက်တာဟောထားတဲ့တရားဒီလိုနော်ဒါတော့ဘုန်းကြီးတို့ကအခုဟောမှာကဥဒ္ဒရာထေရီအကြောင်းအမျိုးသမီးအာဇာနည်ကြီးပေါ့တိန်စရကအမျိုးသမီးအာဇာနည်ကြီးကြီးကခု200ကျော်တော့အမျိုးသမီးကြီးပဲတရားမထိုင်ဘူးလားတက္ကကြီးတွေကတရားတော်ပြည့်ရလားမပြည့်ဘူးကဲနတ်ပြည်ကြတော့ဘယ်သူကများသူတို့ကများနတ်သမီးတွေကများဒါသေးကြတယ်ဟုတ်ကဲ့လားကြည်စမ်းဩဒရထေရီမကြီးကအသက်ဘယ်လောက်ရှိပြီလဲမေးအသက်100ဝန်းကျင်လောက်ရှိအသက်ဘယ်လောက်ရှိ100ဝန်းကျင်ပါဗျာအသက်100ဝန်းကျင်အချိန်မှာမြတ်စွာဘုရားရှင်တန်ကိုသူကလျောက်ခဲတယ်လဗ္ဗယံဗန္တိဘဂဝတောတဏ္ဍိကေပပိသံလဗ္ဗယံဥပသံပရံဒါဘုန်းကြီးတို့ခမ်းမှန်းပြောတာအဲ့ဒီဝတ်တဲ့အချိန်မှာတိကျဟုတ်တရားရတဲ့အချိန်ကျတော့120ရှိတယ်အသက်ကအတော်ရှိတယ်ဟုတ်ကဲ့လားအသက်100ကျော်အဖွားကြီးရွတ်ချွတ်ချွန်ဒီအာနာပါနာကိုရှုနေတာအံ့ဩလွန်လို့ကဲကျုပ်တို့တကားတွေအမလေးဆိုအသက်100နဲ့ပြောအမလေးဘာမှမလုပ်နဲ့အေးအေးလေးနေတရားအထုတ်ရင်တော့ကြပင်ပန်းပြီးတကားရမောပြီးအာဟာရတွေပြတ်သွားမယ်ဒီဘာတွေပြောမှာဒါပေမဲ့ဘိက္ခုနီမဆိုတာခင်ဗျားတို့လိုတာတိသမီးတွေမြည်တရားခုခတ်ကြွေးတာအစနဲ့စားရုံမဟုတ်ဘူးနေ့တိုင်းဆုံးခံထွက်ရဘိက္ခုနီမလည်းယဟန်တွေလိုကနေ့တိုင်းဆုံးခံဟုတ်ကဲ့လားပင်ပန်းယက်တီအဲ့ဒီယက်တီမဲ့ဘဝကိုသူကိုယ်တိုင်ရွတ်ချွန်လူလားနဲ့တောင်းပြီးတော့အဲ့ဒါဝက်ဗန္ဒီမြတ်စွာဘုရားဘဂဝါတော်မြတ်စွာဘုရားရှင်ရဲ့သာသနိသိသာသနာကြီးရဲ့အတွင်းမှာပပ္ပိဇံရှင်ရဲ့အပြစ်ကို၎င်းဥပသံပရံပြင်စင်းရဲ့အပြစ်ကို၎င်းလက်ဘယံဘုရားတပည့်တော်ရလိုပါတော်သည်ဘုရားကို၍အဝဇ္ဇရှင်တော်ကြံအောင်လျောက်တန်းတော်မူလိုက်ရန်လေတည်းဒါတော့မိတွေ့တော်ခေါ်ရမကြီးထံပို့ပြီးဘိက္ခုနီမဝက်ခိုင်းတော့အဲ့ဒါဘိက္ခုနီမဝက်ပြီးတဲ့ခါကျတော့ကမ္မထံတောင်းတော့အဲ့ဒါကမ္မထံပေးဘာကမ္မထံလဲဆိုတော့အာနာပါနကမ္မထံပါပဲလို့ဒီလိုပြောဟုတ်ကဲ့လား
ဘုရားလက်ထက်ကတော့အဲ့ဒါဝက္ကသလူတွေဒုတိယကာရခေါ်တဲ့32ကောတာသာရှုပွားနည်းပထမပေးတာဒုတိယကာရပါလိမ့်32ဖို့32စုခင်ဗျားတို့လူခန္ဓာကိုယ်ကြီးကို32စုခွဲလိုက်ရင်ဘာကြံသေးလဲကြည့်လို့တင်းတယ်သေးရဲ့လားကဲဘ누구ဆိုတာကိုသိသေးရဲ့လားဘ누구နာမည်ဘ누구သမီးဘ누구အမေဆိုတာကိုရှိသေးရဲ့လား32ဖို့ပဲဖြစ်သွားဟုတ်ကဲ့လားအဲ့ဒါပြညတ်ကိုအကျဉ်းလေးခွာတာပဲတနည်းအားဖြင့်တင့်တယ်တာကိုအကျဉ်းလေးခွာချပြလိုက်32ကောတာသာကမ္မထံအဲ့ဒီကမ္မထံဒါသဝတ်တဲ့ပုဂ္ဂိုလ်တွေခရံပေးနေကြကမ္မထံပဲခဏမြန်မာနိုင်ငံမှာဒုတိယနာကာရပွားတာငှက်တွင်းကိုင်းအဲ့ဒီငှက်တွင်းကိုင်းဝင်ပြီဆိုတာနဲ့ဒုတိယနာကာရပွားကြတခါတခါဘုရားရှိခိုးရင်တဏှာကြီးကြောပြအဲ့ဒါပွားနေရတာပေါ့ဟုတ်ကဲ့လားဒုတိယနာကာရပွားတယ်ခဏကဝိပဿနာတွေဖြစ်ထားလာတဲ့အခါကျတော့အဲ့ဒီ32ကောတာသာပွားတာတွေကတပြည့်ပြည့်ခင်မိတ်တယ်လို့ပြက်လာဟုတ်ကဲ့လားခုဝိပဿနာနဲ့ရှင်းတိုင်းရောက်မလာဘူးလားရှင်းတိုင်းတော့ရောက်တဲ့အောက်ခြေကလွတ်ဟုတ်ကဲ့လားအခုကြည့်ဥတ္တရထီအိယတိတောင်လူပေါ်မှာလည်းတကယ်စီးပွားရှင်ဒကမာကြီးသားရသမီးကြီးမြည်တွေမြစ်တွေနဲ့အိုးတွေအိမ်တွေတိုက်တွေနဲ့ရှိတဲ့ဒကမာကြီးပဲဒါပေမဲ့သံဃာကထွတ်မြောက်ခြင်းနဲ့ဆန္ဒဖြစ်တာဟုတ်ကဲ့လားသားရသမီးတွေကျွေးတယ်မွေးတယ်လေအစင်းနဲ့စမ်းပြီးနေရတာသူ့စိတ်ထဲမှာမကြည်နိုင်ဘူးတဲ့မယောင်ရဲနိုင်ဘူးတော့ထွက်ပြီးတော့ကျင့်လိုက်ရမှာဘိက္ခုနီမဘဝနဲ့အာထုတ်လိုက်ရမှာသူ့အတွက်တန်ဖိုးရှိမယ်လို့ထင်တာကြည်လားကျုပ်တို့တက္ကမကြီးတွေမြန်အဲ့ဒီမေတ္တိရဝတ်တော်မယ်ဆိုနောက်ကသားရသမီးတွေမြည်တွေဝိုက်တားမှာမေမွန်းနဲ့ဒါကြဘူးလားအေးနင်တို့တားလို့ငါမဝတ်တာကိုကလည်းမဝတ်ချင်ရင်သူကလည်းအဲ့လိုပြရဟုတ်ကဲ့လားဒီလိုက်ရှင်ဝတ်တာလွယ်တော်မဟုတ်ဘူးအပြစ်တွေအမျိုးစုံတာပြောကြမှာအသက်ရွယ်ကြီးလာတဲ့တက္ကကြီးတွေဆိုလည်းဘုန်းကြီးဝတ်တာလွယ်တော်မဟုတ်ဘူးအဖေကကြောင်းသွားနေကျမတို့ကပြည့်စုံရတာခက်တယ်အိမ်မှာပဲနေပါအဖေရဆိုတော့အဲ့ဒါမဝတ်နိုင်ဟုတ်ကဲ့လားလူကြောင့်နဲ့နေတာတဲ့ဘုန်းကြီးဝတ်လေးနဲ့နေတာပုံမကောင်းဘူးလားမဲထောက်ကမဲနေမန္တလေးကဘုန်းကြီးတွေကြောင်းအမကြီးရပြောတော်တော်ယောက်ျားတွေတော်တော်ဆိုးတာဘာဖြစ်လို့လဲပြဆိုတော့ဘုရားဟောထားတဲ့ပပ္ပစိတဘဝဒုံလဘအလွန်ရခဲ့တဲ့ယောက်ျားဘဝယက္ခန်းဘဝယောက်ျားဝင်ဝတ်လို့ရတာမဝတ်နိုင်ကြတော်တော်ညံ့တဲ့လူတွေပဲမဲသူကမကြည်မနှံ့ဟုတ်လားတခါကြီးတွေကိုမကြည်မနှံ့နဲ့ယက္ခန်းဘဝအလွန်တရာရခဲ့တာဒီယောက်ျားတွေဝတ်လို့ရကျင်တာနဲ့သူတို့မဝတ်ကြဘူးကြည်စမ်းဟုတ်ကလားတိမ်စရတခါကြီးတွေဟုတ်ပါလေဗျာဝတ်လို့ယဟန်ဘဝလော်လော်လေးနဲ့မရဘူးလားဒါပေမဲ့အဲ့ဒီပပ္ပစိတဘဝဒုံလဘကြီးကိုဟုတ်လားကနေ့ခေတ်ကတော့ဒုံလဘဆို9ရက်ပဲဝေးရတယ်ထင်တာဟိုခေတ်ကဘယ်ရောက်ဟောတာဒုံလဘရခဲ့တဲ့ယဟန်ဘဝကိုပြောတာကြည်စမ်းရခဲ့တဲ့ယဟန်ဘဝကိုဖယားတော်မှလေးတင်ခြင်းနဲ့ကဘာတသိမ့်ပါရမီဖြည့်ခဲ့တာဖြစ်တော်စဉ်950နိဗ္ဗာန်တော်ကြီးယဟန်ဘဝနည်းနည်းပဲရဟုတ်ကဲ့လားဒါပြင်ဘဝတွေပဲများနေတာဒါကြောင့်မလို့ယဟန်ဘဝရတော့ယဟန်ဝတ်ခွင့်ရတော့အချိန်ကလေးမှာဝတ်ဖို့မလိုဘူးလားယဟန်ဝတ်ပြီးဆိုရင်လည်းပဲအဲ့ဒါတယ်လီဖုန်းပေါ်လိုက်ချက်တွဲလိုက်ရည်သွေးတောက်လိုက်ဒီလိုယဟန်မျိုးကတော့ဒါအကျိုးမများဘူးပေါ့ဟုတ်ကဲ့လားယဟန်จิตဝနဲ့အပြည့်ဝမေတ္တာပွားပရိစိတ်နေမယ်ဆိုရင်ယဟန်ဘဝအိုတန်ဖို့မရှိဘူးလားသီလရှင်ဘဝလည်းတန်ဖို့မရှိဘူးလားရှိတယ်ကုန်းကြောင်းသွားတာနဲ့ကားနဲ့သွားတာနဲ့ဘ누구ကပုတ်ခရီးရောက်
ကားနဲ့သွားတာနဲ့လင်းပြန်နဲ့သွားတာနဲ့ဘယ်သူကပုဂ္ဂိုလ်ရောက်အဲ့ဒီလိုပေါ့လူဘဝနဲ့ဉာဏ်ဘဝအဲ့ဒီလိုမြင်တာဒါပေမဲ့အဲ့ဒါဝက်မဲ့တူကတော်တော်နေဟုတ်ကဲ့လားရကိုလည်းကြီးအဲ့ဒါအသက်တရားနီးမှဘိက္ခုနီမှဝက်ကြည်စမ်းတားဆီးလို့မရဘူးသူကြတော့ဘုရုသွားဆန္ဒပြသူသားသမီးမြည်တွေပဲရှိတာဆိုတော့သူတို့ပဲကွမ်းပါသူပဲအကြီးကဲဆိုတော့သူကဝက်ချင်တော့တားလို့မရဘူးပေါ့တခါတည်းဘိက္ခုနီမှဝက်ပြီဆိုတော့မိတွေးတော့ဂေါရမကြီးကအာနာပါနကမ္မထံပေးမယ်ပေါ့ဟုတ်ကဲ့လားကမ္မထံရှိပွားရင်နဲ့အဲ့ဒါနှစ်ပေါင်းများစွာကြာတရားပရိက္ခဏတွေလည်းအာထုတ်အချိန်ကြီးတေနတနဝတ္တုဗိနဇာတိကဝတ္တုအမျက်မပြတ်ဆုံးခံဓရံတရားကသိကောင်းတဲ့ဒကမာကြီးဆိုတော့ရပမြဆုံးနေကိုလည်းကိုတော်တွေတွေ့လက်အတင်းလှူတာခင်ကောင်းကောင်းလေးများရံအရှင်မြတ်နေပေါင်းဆိုသူခင်ဘွက်ကလေးကိုတော်လည်းလောင်းထဲသူကဟင်းမပါပဲစွန့်စားဒီလိုဓရံတရားအဲ့ဒီလိုဟုတ်ကဲ့လားအခုလည်းပဲတခုသောနေတဲ့နေ့မှာအဲ့ဒါကိုတော်တွေတွေ့တော့သူ့တပိတ်တည်းရှိတဲ့ဟင်းနေစွန့်နေအကုန်လောင်းထဲကိုတော်တွေကလည်းဟာဒီလိုမှကြီးတရားတရားကောင်းတာဒီဘိက္ခုနီမကြီးတရားတရားကောင်းတယ်ဆိုအကုန်ယူချပါအဲ့ဒီနေ့သူဘာမှမစားရကြည်စမ်းအလိုက်မသိတဲ့ကိုတော်တွေကနည်းနည်းတော့ချမ်းမသွားဘူးဆုံးခံဖုံးပေးရတဲ့ပုဂ္ဂိုလ်အချင်းချင်းပဲဒါကောင်းမှုဖြတ်တော့ဟုတ်ကဲ့လားဒါတော့ဥဏ္ဏနာသီရိနဲ့ခင်ဗျားတို့ဒီရယောဂီတွေအဖွဲ့မင်းကောမှာသာဆွမ်းလောက်တာမတွေ့ဘူးလားအဲ့ဒါကရုံးချင်းကောင်းမှုဖြတ်တယ်အဲ့ဒါဟုတ်ကဲ့အခုလည်းပဲကြည့်အဲ့ဒါအကုန်လုံးအလူခံသွားတယ်နောက်တရက်ကြတော့တစ်ခါတွေးပြန်တွေ့တဲ့ပုဂ္ဂိုလ်အဲ့ဒီဘိက္ခုနီမကြီးကမရှောင်ဘူးသူအရှင်ဘုရားဆွမ်းလူကမောင်းဘုရားအကုန်အလှခံသွားတာဩဒီဆရာကြီးဒီဘိက္ခုနီမကြီးဆွမ်းမစားရရဲ့လားပြေးမှပြေးစုံရဲ့လားလုံးဝမစင်စားညတာအကုန်ယူသွားတာဟုတ်ကဲ့လားကြည်စမ်းအလှခံလောဘကအဲ့ဒါနောက်တရက်လည်းဒီလိုပဲတွေ့တယ်၄ရက်တိုင်တိုင်ဘိက္ခုနီမကြီးမစားရအကုန်အလှခံသွားတာသူကလည်းတွေ့တဲ့မြတ်လောင်းလှူတာ၄ရက်ပြည့်ပြီဆိုတော့ဘာမှမစားရတော့အင်းအားနဲမလာဘူးလားအသက်က120နီးပါးကြည်စမ်းအရွယ်ကကြီးပြီအသက်120နီးပါးကြီးကနေ့တိုင်းဘာမှမစားရပါနဲ့ရေကလေးနဲ့တပိတ်လေးနဲ့ကျင်းပြီးတော့ထမင်းလုံးကြီးလေးပဲတောက်အဲ့ဒါနဲ့ပဲဒုက္ခမြတ်ယတ္တိအာနာပါနပွားနေတယ်တကူသောနေ့တနေ့မှာမြတ်စွာဘုရားရှင်ကမနဲ့စောစောအထာဂောဘဂဝါပြစ္ဆုတ်တသမယပြစ္ဆုတ်တယဗုဒ္ဓသကုဏလောကဟောလောကေတိဒါဂောဒုက္ခနဲ့ဘဂဝါဘုံတော်6ဆုံးဘဂကုံနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားရှင်သည်ပြစ္ဆုတ်သမယနာနဲ့မိုးတော်အလင်းရောက်၍မိုးတော်ထနိလင်အကြီးခါကာလသမယ၌ပြစ္ဆုတ်ထာယကျိန်စေယမထတော်မူ၍ဗုဒ္ဓသကုဏဗုဒ္ဓသကုလို့ခေါ်တဲ့ဉာဏ်မျက်စိဖြင့်လောကဟောဒီလောကကြီးကိုလောကတတ္တလောကကြီးကိုဟောလောကေတိကြည့်ရှုတော်မူလိုက်ပါပြီခဏိမတဲ့ဗုဒ္ဓရှင်သည်အာယုံမတက်ခင်အာယုံတက်ခဏိအချိန်လောကကြီးကိုဖြန့်ပြီးတော့ကြည့်တယ်လောကကြီးဘာလို့တာအလကားကြည့်ကြမဟုတ်ခဏိခေလောဇနစီဝါရေးသမားတွေဆိုခဏိခေဘယ်နေရာမှာကုမ္ပဏီလေးလံရှိတယ်ဘာလုပ်ရမလဲဘယ်ဆွဲလိုက်ပြီးဘလို့ပြန်ရောက်လိုက်ဘလို့မြတ်မယ်စီဝါရေးသမားတွေကအဲ့လိုမလုပ်ဘူးလားဗုဒ္ဓကလည်းပဲဗုဒ္ဓစီဝါကိုလုပ်တာပါရမီဖြည့်စဉ်တုန်းကဘုရားရှင်ပွင့်တဲ့အခါမှာလိုက်ကျွတ်မဲ့တတ္တဝါတွေမရှိဘူးလားမရှိပါဘူးဘုရားနဲ့အတူတကွကျွတ်တန်းဝင်မဲ့တတ္တဝါတွေဘုရားနဲ့
တွဲပြီးပါရမီဖြည့်လာတဲ့ပုဂ္ဂိုလ်တွေလောကမှာအများကြီးရှိဒါပေမဲ့ဟိုနာတယောက်ဒီနာတယောက်ဟိုတိုင်းပြည်မှာတယောက်ဟိုဘက်တိုင်းပြည်မှာတယောက်ဟိုနာဒီနာအဝေးကြီးတွေမှာသွားဖြစ်နေတာအများကြီးပဲကျောင်းတို့မြန်မာပြည်မှာလည်းလာပြီးဖြစ်နေတာတွေမရှိဘူးလားခုကြတိယသမိုင်းဆိုတာမြန်မာပြည်လာပြီးတာမြတ်စွာဘုရားရှင်ချော့သွားကြတယ်တိတ်တရသေးကြီးတွေညီနောင်ဘဝမင်းဘူးနေကြပြန်တော့လည်းပဲကြည့်ပါလားမန်းဆက်တော်မှာလာပြီးဖယားချော့သွားရသစ္စာဘာနာရသေးကြီးတို့ဟုတ်ပါလားပုံနာတထေသာညီနောင်တို့အဲ့ဒါတွေမြန်မာပြည်ထဲမှာလာလူဖြစ်တယ်မြန်မာပြည်ထဲကလူတွေလည်းဗုဒ္ဓလာပြီးချွတ်တာပဲဘာနဲ့ကြည့်ပြီးချွတ်တာလဲမေးတော့ဗုဒ္ဓစက္ခုလို့ခေါ်တဲ့ဂဏိခေလို့ဆိုတော့ရေရာပေါ့မြန်မာနိုင်ငံအတွင်းကိုကောင်းကင်ကလေရင်တစီဖြတ်ဝင်လာရင်အဲ့ဒီရေရာချက်ချင်းသိမြန်မာပိုင်နဲ့ကိုသင်္ဘောတစ်စင်းဖြတ်ဝင်လာရင်အဲ့ဒီရေရာချက်ချင်းမသိဘူးလားသိပါရဲ့ဟိုတလောကသုံးဘဝနာမှာသင်္ဘောယူဝင်လာတာတော့မြင်ကိုမမြင်လိုက်ဘူးလေဟုတ်ကဲ့လားသုံးဘဝမြို့နဲ့9မိုင်လောက်ကိုဝေတော့ပင်လယ်ကမ်းစပ်ရောက်အဲ့ဒီတော့မှသိတယ်ဆိုပဲရေဓာတ်ဒီဘယ်လိုဖြစ်သွားလဲတော့မသိဘူးဟုတ်ကဲ့လားကောင်းကင်ပိုင်တဲ့မှာကတော့အဲ့ဒါမြန်မာနိုင်ငံအတွင်းဝင်လာရင်ရေဓာတ်ဟာချက်ချင်းသိတယ်ဒါရေဓာတ်ကျောက်တော်တွေတော့မျက်လုံးနဲ့မမြင်ရတယ်ကောင်းကင်မှာညဘက်လင်းပြန်နေပြန်နေမြန်မာနိုင်ငံကိုဖြတ်ပြီးတော့ပြန်တယ်ဥရောပနိုင်ငံတွေခုအရှေ့အာရှနိုင်ငံတွေဟောဒီမြန်မာနိုင်ငံဘောကနေဖြတ်ပြန်တိတ်မြင့်လွန်းတဲ့ခါကျတော့အပန်းမကြားရမြင်လည်းမမြင်ရရေဓာတ်နဲ့ကြတော့မြင်ရရေဓာတ်နဲ့ကြတော့အဲ့ဒီလေနေကောင်းကင်မှာဘယ်နှစင်းဖြတ်သွားတယ်ဆိုတာအကုန်သိရမြန်မာနိုင်ငံနဲ့အဲ့လိုဖြတ်လိုက်တာနဲ့အဲ့ဒီလေရင်ပိုင်ဆိုင်တဲ့တိုင်းပြည်တွေကမြန်မာနိုင်ငံအခွန်ပေးရတယ်မြန်မာနိုင်ငံလေရင်ဖြတ်တန်းခွင့်အခွန်ပေးပြီးမှဒါဖြတ်လို့ရဒါကောင်းကင်အခွန်နဲ့ဟုတ်ကဲ့လားကောင်းကင်ဖြတ်တန်းခွင့်အခွန်ပေါ့ရေပြင်ဖြတ်တန်းခွင့်အခွန်ကြတော့စင်ကာပူကအပြည့်ဝရသင်္ဘောကြီးတွေမှန်သမျှဥရောပထွက်စင်ကာပူကနေဖြတ်ထွက်ရတယ်ဒီပြန်နေထွက်เสียလမ်းပေါက်မရှိဒါကြောင့်စင်ကာပူနိုင်ငံအဲ့ဒီအခွန်တွေတအားရဟုတ်ကဲ့လားအဲ့ဒါရေဓာတ်ရဲ့အကြောင်းကိုစွမ်းအားရတာဘုန်းကြီးတို့ပြောနေတာဗုဒ္ဓရဲ့မျက်လုံးမှလည်းပဲအဲ့ဒီလိုပဲတတ္တလောကကြီးဖြန့်ပြီးကြီးလိုက်ပြီဆိုရင်ပါရမီမဖြည့်ထားတဲ့ပုဂ္ဂိုလ်ပါရမီမကျင့်တဲ့ပုဂ္ဂိုလ်တရားအားထုတ်မထားတဲ့ပုဂ္ဂိုလ်ဆိုဗုဒ္ဓမျက်လုံးနဲ့တစ်စက်မှမထင်ထင်ရလားထင်ပါဗျာဘာမလုံထားလို့လဲတရားအားမထုတ်ထားလို့ကျုပ်တို့ဒီကလေးဓမ္မတွေခုနှစ်လငါးလအားထုတ်နေကြတဲ့နှစ်တိုင်းအားထုတ်နေကြတဲ့ဒီဘုရားသာသနာမှာ2500သာသနာ9000မှာကျွတ်တန်းမဝင်ဘူးထားနောက်ဘုရားပွင့်လိုက်တာနဲ့ခင်ဗျားတို့ဘုရားရဲ့ရေဓာမျက်လုံးထဲမှာထင်းကနေပေါ့ဒီတက္ကမကြီးတွေကျွတ်တော့မယ်ဒီတက္ကကြီးတွေကျွတ်တော့မယ်ဘယ်နည်းနဲ့ကျွတ်တန်းဝင်မလဲဘုရားကအဲ့ဒါလုံငါအကောင့်တွေပေါ်ရငါဘယ်ချင်းသွားရမလဲဘယ်နေရာကနေစောင့်ရမလဲဘလို့တရားမျိုးဟောရဘုရားတရားခွင်မချရဘူးလားပလင်ပေါ်ထိုင်နေတာပဲလာတရားနာမှာပဲဆိုပြီးအဲ့လိုမဟုတ်ဘူးဘုရားတတ္တဝါတွေချုပ်ခဲ့ရတယ်လွယ်တယ်များထင်မလွယ်ဘူးဟုတ်ကဲ့လားတခါတခါဘုရားကအဲ့ဒီတတ္တဝါချုပ်မလို့သွားတာအဲ့ဒီတတ္တဝါဒုတ်တပြက်ဓာတ်တပြက်နဲ့ဘုရားကိုပြန်လုံးမနေဘုရားတရားဟောမှအဲ့ဒါတရားသက်ဝင်ပြီးကြွတာဟုတ်ကဲ့လားတကြောက်တလေများဆိုအဲ့ဒါဘုရားမြင်တော့ဟာဒါလူယုတ်ကြီးပဲဟာသူ့ကိုအဲ့ဒါဗာလိညာလေးပြီးလိုက်ပါအမဲဒီလိုပြောရလို့ပဲရှိသေးတာထိစမ်းဘုရားဥပိကရုံဆိုပြီးအဲ့ဒါပုံနာကြီးတယောက်ကဥပိကရုံကြီးပဲသူကရစ်ပူဇော်နေတာအဲ့ဒီပူဇော်တာတွေကိုလှူမလို့ဆိုသွား
Yadi Jidi, Yadi Yan, Zamyan, Yadi Jidi, so we timid to it. Another Yago, Bayaga, thing and Chona, one like ha, Ubigarumi had Pian Leda. Pian Lady Matakatua. Ubigarone, Bona, Mu Pitchin, Pianima, Zamyan, Yenima, Kadomiuma. Odamana, Yakani, Yani, Bezat, Bezadi, Bezat or Meda. Be a mule, Bezat, she led Lumira. Yerovaga, Mazda, de Moza, now Zambamine, Saranam Moza, a jingle me. Zambo Mamine, a jingle me. Hogara Kaneka. Zappa Mini, a gem of Mija. May you Muga better tea and Yuha. A Baru and Yuha. Chandra and Yuha and Mugu were tea. However, a jango tea, a dosha. A jango tea, near of Gitama Tipogo, a Mamiama. Palawe era Yaruli Gini Brizi. Palawe. Luigi Lugoni, Chinny Blazy, Eddie Bogua, a Luetum Loka. Okay, Magone de Lugame, a Jenny Popian name as Eddie Bogua, Lumiat Chabama. Pinayu Tajamon, Zat Gide, Yaru Gide, season Oza, Gide, Eddie Bogua, Lumiat Mahogu, Lugone Mahone. Okay, Tajamalo, a Jango Bodaga, made it. Tiroma Bona. Take Patamarumaro Zago Jidua Udi Pioni. Boda yet, Disaga Sale, Jalia Kajara, do it, Tatana, Nyanema, King and the Pietro. A gin, Sunday, a gin. A gin of Nyatavala. The Wopam Laura. The chicken at the Wopam, Jesus. Editing on his army, Edibonaji, the kind of Hayamu, Pibi Lu. Payatharanagon Saudi on Upsida. Zaga, Amyaji Mabio, Talona Biolay, aware. Yamalo Elibona Chopo and the full will and the Dokuji Dwyer, daughter to a choya, for the Yaramatina, no? Dilovan Yazav Yajan and Loga Jigo, Gibi Era Choya, Yamananga Payayola, Tuna Bumi, the Tombi, for coming and the joy. Going and joy Matiari Ho, Yadi Gidiga, Boda, Kuba, Sandori, Madamula, that told many got their kind of Manda Gidi in a Payama Buzola, that Jati the Matari Para. The Dilo Willan and the Paya Joy. Yodo Mandalin, Nugan Nida, Boda Paya, Payapon and the Nanai Quail, Jelly, Sia, Boda Gaya Yaku. Follow with the Nana Joyisia. Oh, well, I love Payigo Paya, Di Joala, Yi being Ala, Hobu, Gonging and his Joala. Oh, well, Gonging a Joala Rita, Paya, Tandawari, Chuchot the Yapo. Eddie Yoman is that, Holy Tatombi. Never do not Bumi, Yaya, Mombinia, Tadana, Sam, Matonga Ura. Haya kit ego at Tonga, Mandalito about a bomb, Hidibu, Awella. Now the Gane Dobagara Segan, Amiya, Gandhi, Maguita, Membu walk. Erin Nemalevim Nazavia and Takau Juade, Erima Bonado, Nina, Tayadu, Yaganda, Pija. Awella, Ero Mansadoya, so that Tinshala, that's it. Dear Yazam Laga Juara Mogu, Chuyam at Dandawari, Gibi Juara, no? Yesuda Mayanane, Modo, Alenia, Modo, Kani, Leaji, Akakala, Damayama, Boda Zaguna, Boda Zagulu Kore, Nyam Yazipian, Logam, Banda Loga, Jigo, Logam, Jordan Dandawari, Jinere, Loka, Jigo. All of the comes on and do it, you don't like Bami Nandi.
မြတ်စွာဘုရားရှင်များခုနှစ်များကြည်ရင်တော့ခင်ဗျားတို့ခုနှစ်များဗုဒ္ဓရှိနေသေးတယ်ဆိုရင်ခင်ဗျားတို့တိမ်စရမျိုးတော့ကြွလာမှသိကြတယ်ဟုတ်ကဲ့လားယခုကြည်ဗုဒ္ဓကလောကကြီးကိုကြည်လိုက်တော့အဲ့ဒီဥတ္တရအမည်ရတဲ့ဘိက္ခုနီမကြီးကိုညံတဲ့ထင်းကနေပေါ်လာပေါ်ဘူးလားပေါ်ပါဘူးဒီနေ့ဒီဘိက္ခုနီမကြီးတရားရမယ်ကြည်စမ်းအတ္တသကောဘဂဝါဥတ္တရနာမဘိက္ခုနီဘဂဝါမြတ်စွာဘုရားရှင်ဤဥတ္တရနာမဘိက္ခုနီဥတ္တရမြည်ရတဲ့ဘိက္ခုနီမကြီးကိုအတ္တသကောအတ္တသဧဝဉာဏ်တော်နဲ့မြင်ပြီးဉာဏ်တော်နဲ့မြင်ပြီးဆိုတော့ဗုဒ္ဓကစဉ်းစားတယ်ဘာလို့ချွတ်ရမလဲဘယ်ချိန်တရားဟောရမလဲဘယ်နေရာမှာသွားပြီးတော့ငါနဲ့တွေ့မလဲစဉ်းစားတော့ဉာဏ်တော်နဲ့ဖြန့်ပြီးတော့ကြည့်လိုက်တဲ့ကောင်အိုးဆုံးခံရင်အပြတ်ပြီးသူလဲမှာပါလားအဲ့ဒီအချိန်မှာငါဟောရမယ်တရားပဲကျောင်းမှာဟောရမယ်တရားမဟုတ်ဘူးအိမ်ပေါ်မှာဟောရမယ်တရားလည်းမဟုတ်ဓမ္မယုံနဲ့ဟောမယ်တရားလည်းမဟုတ်လမ်းမပေါ်မှာဟောရမယ်တရားဘယ်နှမှာဟောရမှာလမ်းမပေါ်မှာဘုရားဟောတဲ့တရားပွဲတွေတော်တော်များတယ်ဟုတ်ကဲ့လားအရုစီရိယပရပိုက်ဟုတ်ကဲ့လားဘာဟိယအရုစီရိယကြည်စမ်းဓာရုစီရိယပရပိုက်ကြီးဓာရုစီရိယဆိုတော့ပြင်ချက်ဝက်အဲ့ဒီပရပိုက်ကြီးကဖယားနဲ့တွေ့ကျင်လို့တညလုံးကုန်ကြောင်းလျှောက်ကျောင်းတော်ရောက်တော့ဖယားကဆုံးခံကြွသွားတော့မြို့ထဲကအတင်းလိုက်ပြီးတကလည်းဆုံးခံနေတဲ့လမ်းလေကောင်းမှာတရားတောင်းတာတပည့်တော်တရားဟောပါဗျာဆုံးခံနေတဲ့လမ်းလေကောင်းတရားတောင်းတာကြည်လားဒီတော့ဟဲ့ဘာရှိရချင်းတန်သေးဘူးအားဆုံးခံကြွအိုးအရှင်ဘုရားအသက်အန္တရာယ်တပည့်တော်ရဲ့အသက်အန္တရာယ်ဘယ်သူမှမသိနိုင်ဘူးခင်ဗျာအရှင်ဘုရားတရားဟောပါခင်ဗျာဘုရား၃ချိန်တိုင်တိုင်တားတယ်၃ချိန်တိုင်တိုင်ပဲထပ်တော့ဘာကြောင့်ဘုရားကအဲ့လိုတားတယ်လဲဆိုပင်ပန်းမလာတော့သူအမောပြေတော့အောင်ဘုရားက၃ချိန်အချိန်လေးပေးပြီးတားလိုက်တာအဲ့ဒီ၄ချိန်မြောက်တဲ့ခါကျတော့ချက်သာဘာဟိယဒီလောက်တော့တရားနာခြင်းသင်နာဆိုပြီးဒိဋ္ဌိဒိဋ္ဌမတ္တတရားဟောတယ်ဒိဋ္ဌသုတ္တမုတ္တဝိညာတတလေးချက်တရားဟုတ်ကဲ့လားမြင်တာရဲ့ကြားတာရဲ့ထိတာရဲ့သိတာမြင်ကြားထိသိမြင်ကြားထိသိအဲ့ဒီလေးချက်ပဲအများတို့ခန္ဓာကိုယ်မှာအဲ့ဒီလေးချက်ပဲရှိတယ်မြင်တာရဲ့ကြားတာရဲ့ထိတာရဲ့သိတာဘယ်နှချက်မြင်တယ်ဆိုတာမျက်လုံးကိစ္စကြားတယ်ဆိုတာနားကိစ္စထိတယ်ဆိုတာရှားရဲ့နှာခေါင်းရဲ့ကာယကိုယ်ရဲ့သုံးကိစ္စဟုတ်ကဲ့လားသိတယ်ဆိုတာဝိညာဉ်ကိစ္စဒါနံရုပ်ကို၄ချက်နဲ့ခေါ်လိုက်တယ်ရတော့ဒကာလေးဒကာမတွေရဲ့ဒီကာယကိုယ်မှာအဲ့ဒီ၄ချက်ပဲရှိတယ်ဟုတ်ကဲ့လားအဲ့ဒီ၄ချက်ကိုတတိတံပစဉ်ဉာဏ်နဲ့ရှင်ပြီးကတ်ရှုလိုက်ရင်ပွဲရတခါတည်းပြီးတာဘုရားကအဲ့ဒီလူရင်းကလေးခေါ်လိုက်ဒိုင်းကနေဆိုအဲ့ဒီဘာယဓာရုစီရိယကြီးတရားရှင်ဖြစ်တယ်ဟုတ်ကဲ့လားယခန္တာဖြစ်တယ်တဲ့ဘာဖြစ်သွားအဲ့ဒါလမ်းဆုံးလမ်းကွာဆုံးခံရင်ဟောတဲ့တရားဒီလိုနော်ယခုလည်းပဲကြည်အဲ့ဒါမြတ်စွာဘုရားရှင်ကဆုံးခံရင်ဟောရမယ်တရားဘောဆိုတော့သင်္ကန်းကိုယုံလို့တပိတ်ကိုပိုက်ပြီးသံဃာရကိုတော်တိုင်းဆုံးခံကြွတယ်ဆုံးခံကြွနေတဲ့အချိန်မှာဥဒ္ဒရမြည်ရတဲ့ဘိက္ခုနီမကြီးကလည်းပဲကိုတော်လေးဆုံးလောင်းလိုက်တော့သူ့အတွက်ဘာမှမကြမ်းဒါပေမဲ့ပီတိဖြစ်အဲ့ဒီပီတိဖြစ်နေတဲ့အချိန်ဗုဒ္ဓလည်းမြင်ကိုဟာဘုရားကြွလာတယ်ဘုရားကြွလာတယ်ဆိုလမ်းဖယ်လမ်းပိတ်ဖို့ဖယ်တဲ့ကိုယ်တိုင်ကကိုနင်းမိပြီးတကလားနောက်ပြန်လဲတာ
ဘေကုဏီမကြီးပလက်လန်လဲမသွားဘူးလားလဲသွားတော့ဗုဒ္ဓအဲ့ဒီနာကရက်ဘေကုဏီမကြီးကိုတတိတာဥဒ္ဒရာဖះကဒီပေးတော့လက်အုပ်ကလေးချီလို့တောင်းလုံးကလေးလက်အုပ်ချီဘူးလားအသက်ကဘယ်လောက်လဲ120ပါရီနာရညာဘယ်လောက်အကြီးကြီးတွန်းအောင်နေမလဲဟုတ်ကဲ့လားပါရိစိဏမိတံရူပံရောဂနိလပပင်ကုရံဘိဇတိပုတိတန်နေဟောမရဏတံဟိဇီဝိတံဘုရားရှင်ကဟောလိုက်ပါရိစိဏမိတံရူပံရောဂနိလပပင်ကုရံဘိဇတိပိတိတန်နေဘိဇတိပုတိတန်နေဟောမရဏတံဟိဇီဝိတံဥဒ္ဒရာမြည်ရတဲ့ဘေကုဏီမကြီးတေသိဣမံကာယံဧကာယကိုသည်ပရိစိဏံအိုမဲဆွေးမြေခေါင်းနာပျက်စီးယိုယွင်း၍နေပြီသိခန္ဓာကိုယ်ဆွေးမြေယိုယွင်းအိုမဲနေပြီရောဂနိလံရောဂမှန်သမျှတို့ရဲ့စုဝေယဌာနလည်းဖြစ်ခဲ့နေပြီပပင်ကုရံမကောင်းတဲ့အပုပ်ကြီးအပုပ်နဲ့လေဒီသာလည်းယုတ်စီယဌာနဖြစ်ခဲ့နေပြီပုဒ္ဓိတန်ဒီကိုမကောင်းတဲ့နဲ့လေဒီသာလည်းလှမ်း၍နေခဲ့နေပြီဘိဇတိပုဒ္ဓိတန်ဒီကိုမကောင်းတဲ့အနတ်တွေမကောင်းတဲ့အရေးတွေမကောင်းတဲ့အရာဝတ္ထုဒေနာနဲ့ပြည့်လျက်ဘိဇတိပျက်စီး၍သွားရနေပြီတေသိဇီဝိတံသိရဲ့ဒီခန္ဓာကိုယ်အသက်သည်မရဏတံသေခြင်းရဲ့အနိ၌သာရင်ရှိခဲ့ပါမည်တို့ဤဒါသမတို့ကြောင့်မို့လို့တတိပတိတရားကိုလည်းပါကောင်းစွာရအောင်ပြုလုပ်ပါတော့ကမ္မထာနံကမ္မထံတရားကိုပါဝေရအောင်ပွားများ၍ရှုလိုက်ပါတော့ဟို၍အောင်ရောက်စေဒီကောင်းစွာမသွေတိုက်တွန်းတော်မူလိုက်ပါပေသတည်းပါရိစိဏမိတံရူပံရောဂနိလံပပင်ကုရံဘိဇတိပုဒ္ဓိတန်တေယောမရဏတံဟိဇီဝိတံကာတာကလေးတစ်ပုဒ်ရုပ်တော်မြန်မာလို့ဆိုတော့ဒါရှစ်လုံးဘွဲ့လင်္ကာလေးတစ်ပုဒ်လို့ဆိုရအဲ့ဒီလင်္ကာကလေးနဲ့ထိထိမိမိတာဘုရားဟောတာအသက်120ဘိက္ခုနီမကြီးရဲ့ခန္ဓာကိုယ်ဟာလည်းအသားကြီးရဲ့တွန့်လိမ့်မွဲ6ပြီးတခါတဲ့ဘလောက်တောင်များအိုမင်းရွတ်တော့နေမလဲဟုတ်ကဲ့လားဒါကိုပရိစိဏဣဒံရူပံသိရဲ့ရုပ်ကြီးသည်ပရိစိဏဓမ္မေအို၍ပျက်စီး၍နေပြီရောဂနိလံယောဂရိမန္တမြရဲ့သူဝေယဖြစ်ပြီပပင်ကိုယ်ရမကောင်းတဲ့အနတ်လေးတွေကလည်းသူဝေယတိယဌာနဖြစ်ခဲ့ပြီဒီခန္ဓာကိုယ်ကြီးရဲ့အပြစ်ကိုဒါရုပ်တရားရဲ့အပြစ်တွေကိုပြပုဒ္ဓိတန်တေကိုမကောင်းတဲ့ဒီခန္ဓာကိုယ်ကြီးဒီဘိဇ္ဇတိမကြခင်ပျက်စီး၍သွားပြီတေတေဤဇီဝိတံအသက်တိမရဏတံသေမင်းရဲ့အနိသို့ရောက်၍နေပြီတနည်းအားဖြင့်အသက်ရှင်ခြင်းဟာသိခြင်းနောက်ဆုံးရှိဒီသဘောပြောတာမရဏတံဆိုတာမရဏအန္တမရဏရဲ့အနိသိခြင်းရဲ့အနိမှာသင်ရဲ့ခန္ဓာကိုရောက်နေပြီဒီတော့တရားကိုဖိပြီးအထောက်ပါမပြောဘူးလားကဲသိစေကတရာကြီးဒီအသက်80ကျော်80ကျော်ပုဂ္ဂိုလ်တွေမပါဘူးလားအဲ့ဒီလိုပြောရမှာပဲဟုတ်ကဲ့လားမရဏတံဟိဇီဝိတံသေမင်းရဲ့အနိမှာရောက်နေပြီဘယ်အနိမှာရောက်မိသားစုနဲ့ဝေးလာပြီဟုတ်ကဲ့လားကိုချစ်ခင်မြတ်နိုးပြီးကုန်းယုံလှုပ်ကြွေးကြိုင်ကြွေးလာတဲ့မိသားစုနဲ့တပြည့်ပြည့်ဝေးမလာဘူးလားဝေးပါဘူးဘယ်သူနဲ့နှီးတော့အိမ်မင်းနဲ့လက်တကန်းရောက်နေတာဘယ်သူနဲ့လက်တကန်းရောက်ပေမင်းနဲ့လက်တကန်းရောက်တော့နောက်ကလူတွေပြန်ပြီးငဲ့ဆောင်နဲ့မကြည့်ရဘူးလား
နောက်ပြန်ငဲ့လိုက်တော့ကိုယ်အိတ်ထဲကဖိတ်မသွားဘူးလားဘာတွေဖိတ်တယ်လဲမေးတော့တရားတွေဖိတ်သွားတာဘာတွေဖိတ်ငဲ့ရင်ဖိတ်တာပဲဗျဟုတ်ကဲ့လားမငဲ့ပဲနဲ့တခါတည်းတန်တမမဖြောင်းဖြောင်းတန်တန်နဲ့တခါတည်းတရားကိုနေလန်းကလာအာကျိုးမှန်တဲ့ရှုလိုက်မယ်ဆိုရင်မကြခင်လောကုတ္တရာတရားတွေမရနိုင်ဘူးလားရနိုင်တယ်အခုမြတ်စွာဘုရားရှင်ကဘိက္ခုနီမကြီးကိုလမ်းဆုံးပါတရားမဟုတ်ဘူးလားတရားနာတဲ့ဥတ္တရာဘိက္ခုနီမကြီးကအသက်ဘယ်လောက်လဲ120လေးရက်တိုင်းတိုင်းသွန်မစားပဲတရားအားထုတ်ထားတယ်နော်တရားတရားကလည်းကိုမစားပဲလူရဲတဲ့တတ္တိမရှိဘူးလားတိန်စေကကျက်တို့တခါကြီးတွေဆိုကိုမစားတော့အရှင်ဘုရားတပည့်တော်ဘိုက်ကစားနေပြီရှင်ဘုရားမလူနိုင်သေးဘူးဘုရားပြောမှာဒါပေမဲ့အဲ့ဒီဘိက္ခုနီမကြီးကမပြောဘူးအကုန်လှူချဟုတ်ကဲ့လားလူချလိုက်တဲ့အခါကျတော့သူလှူထားတဲ့ဒါနကိုနောင်တမဖြစ်ဘူးဝမ်းမြောက်ဝမ်းသာဖြစ်တယ်ဟုတ်ကဲ့လားဝမ်းမြောက်ဝမ်းသာဖြစ်ပြီးပီတိပြန်နေတဲ့အချိန်မှာဘုရားကတရားခေါင်းစဉ်ကလေးပြီးပြီးတဲ့ကလာသစ္စာစိုက်အောင်ဟောလိုက်ဟုတ်ကဲ့လားဒုက္ခသစ္စာကိုမြင်အောင်ပြလိုက်တာဘာသစ္စာခန္ဓာ၅ပါးယုံနာတရားကဒုက္ခသစ္စာဟုတ်ကဲ့လားအဲ့ဒါကိုမြင်အောင်ကြည့်လို့ခိုင်းတာမဂ္ဂသစ္စာမြင်အောင်ကြည့်ခိုင်းတာဗါတယ်လေမဂ္ဂသစ္စာမြင်အောင်ကြည့်လိုက်တာနဲ့ပယ်သွားတာကသမုဒိယသစ္စာဘာရိပယ်သမုဒိယပယ်လိုက်တာနဲ့အေးငြိမ့်တဲ့និရောဓမျက်မှောက်မပြုတ်နိုင်ဘူးလားဒေသနာဝသနေတရားဒေသနာရဲ့သုံးပါဥဒ္ဒရာယဘိက္ခုနီယဥဒ္ဒရာမြင်ရတဲ့ဘိက္ခုနီမရဲ့စိတ်တံစိတ်ပြီးဝိရဇံကိလေသာမြုမကင်းသောဒီနေရာတော့ဝိရဇံမဟုတ်ဘူးသောထပါမယ်ဖြစ်တာဟုတ်ကဲ့လားဥဒ္ဒရာမြင်ရတဲ့ဘိက္ခုနီမသည်အဲ့ဒီနေရာမှာမိမိရဲ့သန္ဓမဘာတွေဖြစ်လဲဆိုတော့သောတာပန်ဖြစ်ပြီဆိုတော့သစ္စာ၄ပါးကိုပထမအဆင့်မြင်လိုက်ပြီပေါ့ဟုတ်ကဲ့လားပထမအဆင့်မြင်မသွားဘူးလားတိဏ္ဍတန်ယောဇနာနတန်ယောဇဉ်သုံးပါးတို့ရဲ့ပရိခယကုန်ခန့်ပြဖြစ်ကြောင်းသောတာပန်နောသောတာပန်ပုဂ္ဂိုလ်သည်အဝိနိပါဒဓမ္မောဘယုဘယကြာရောက်ခြင်းမှကင်းသောတံမောရိဗရာယနောဓမ္မေသုံးပါးလေးတော်နဲ့လက်လျောင်ရာရှိသောနိယတောလာယဂတိမြဲခြင်းရှိသောသောတာပန်နောဝနာမသောတာပန်ပုဂ္ဂိုလ်သည်ဟောတိဘဝတိကောင်းစွာမသွေဖြစ်ခဲ့ပါ၏တော့တည်းသောတာပန်ဖြစ်ပြီတဲ့ဘုရားတရားတပုတ်ခေါ်လိုက်တာဘာဖြစ်သွားနောက်မှဆက်ပြီးအာထုတ်တာအာသောဂုက္ကံယဟန္တာဖြစ်မသွားဘူးလားဖြစ်ပါဘူးဘုန်းကြီးတို့အခုဥဒ္ဒရာထေရီမကြီးရဲ့သုတ်တံကိုအခြေခံမိတကလားအာနာပါနကျင့်စဉ်များကိုဒါဟောခဲ့တာချိန်ပြည့်တော့ပါပြီဟုတ်ကဲ့လားအာနာပါနရှုတဲ့ပုဂ္ဂိုလ်ကလောကအလင်းဆောင်နိုင်တယ်ဟုတ်ကဲ့လားလောကကြီးကိုအလင်းတက်ပေးခြင်းနဲ့ဆိုရင်ဘာကိုရှုမလဲအာနာပါနကိုရှုပါလို့တိုက်တွန်းရတဲ့တရားသိညာရအောင်